ကချုပ်နေနေရတော့ဒီလေးလတာကာလအတွင်းမှာဒီအချိန်ထားပေးတယ်ဆိုတာကတကယ်ငင်းချမ်းလူချင်းလို့ဖြစ်တယ်ဆိုတဲ့အကြောင်းကိုသူပြောသွားပါတယ်တကယ်လည်းငင်းချမ်းခိုင်းစေချင်တယ်ပေါ့နော်ဒါငင်းချမ်းအောင်လည်းပဲသူတို့ဘက်ကတော့အကောင်းဆုံးဒါစူးစမ်းသွားမှာဖြစ်တယ်ဆိုတဲ့အကြောင်းပြီးဒါတော့လွတ်တော်မှာပြန်ပြီးညှိနှိုင်းရမယ်ကိစ္စလေးတွေဖြစ်တယ်သူတို့ဘက်ကတော့ဒါအကေ၍တပ်ပိုင်းဆိုင်ရာနဲ့ဆွေးနွေးရမယ်ဆိုရင်တော့မှဒီဆွေးနွေးမဲ့အဖွဲ့ကသူကဖွဲ့ထားပြီးသားဖြစ်တဲ့အတွက်ဒါဖြစ်အောင်ငင်းချမ်းရေးကိုရအောင်ဖြစ်အောင်လုပ်မယ်ဆိုတဲ့ဆွေးနွေးမယ်ဆိုတဲ့အပိုင်းကိုတော့သူပြောသွားပါတယ်အဓိကဆွေးနွေးသွားတာကတော့ကျွန်တော်တို့ခဏပြောတဲ့ဒီတပ်ပိုင်းဆိုင်ရာဆွေးဒီညှိနှိုင်းဆွေးနွေးကြမယ်ကိစ္စလေးတွေပြောဖြစ်တယ်ပြောဖြစ်ကြတယ်ပေါ့နော်စစ်ချောင်းနေနေကတော့ဒါသူနေနေဒီ2013မှာသဘောတူထားတဲ့ပဲလို့လေးရွာပေးမဟုတ်ဘူးပေါ့နော်အားလုံးပြန်နိုင်အောင်ပြန်ခိုင်းစေချင်ပါတယ်အမြန်ဆုံးပြန်ခိုင်းစေချင်ပါတယ်သူတို့ဘက်ကတော့ဘယ်လိုနည်းနဲ့ဖြစ်အကောင်းဆုံးဖြစ်နိုင်တဲ့နည်းရနဲ့ပံ့ပိုးမယ်ဆိုတဲ့အပိုင်းကိုပြောပါတယ်ပြီးမှသူကတော့ဒီချင်းပြင်းနေနေလုံးဝန်ကြီးကိုလည်းပဲသူကချက်ချင်းဒီကိစ္စကိုအစိုးရနဲ့တိုင်ပင်ပြီးအမြန်ဆုံးစီစဉ်ဖို့ဆိုတဲ့ဟာလည်းသူကတော့ပြန်ပြီးညွှန်ကြားလိုက်တာတော့တွေ့ပါတယ်ဒါပေမဲ့အသေးစိတ်ပိုင်းကတော့အဲ့လောက်ထိလည်းပြောဖို့လည်းချိန်မရကြပါဘူးเนาะမူပိုင်းဆိုင်ရာတော့ဒါသူတို့ဘက်ကဒီစစ်ချောင်းလေးပြန်ဖို့ခိစားကိုအကောင်းဆုံးသူတို့ဘက်ကကူညီမယ်ဆိုတော့စိတ်ဝင်စားတယ်ပြန်ခိုင်းစေချင်တယ်ညင်ချန်ခိုင်းစေချင်တယ်ဆိုတော့ဟာတော့သူပြောသွားပါတယ်ဒီပေါ့ကျွန်တော်တို့ဆွေးနွေးတဲ့ကိစ္စလေးတွေပေါ့เนาะနေရပြန်မဲ့ကိစ္စတွေအခုလုပ်နေပြီဆိုတော့ကိစ္စလေးတွေကိုနေလုံဝန်ကြီးအနေနဲ့မှတ်ထားပေးပြီးမှဒါအစိုးရနဲ့ပြန်ပြီးဆွေးနွေးပေးပါလိုအပ်တဲ့အရာလေးတွေကိုလည်းပဲเนาะသူတို့ဘက်ကပံ့ပိုးမယ်ဆိုတော့ဟာဒီပါတက်လောက်ပါ